ခုတစ်ပတ်ကမ္ဘာရွှေစျေးအဖွင့်ဈေးမှာတောင်းဆောင်အမေရိကန်ဒေါ်လာ2500နဲ့စာဖွင့်ခဲ့ပြီးပြီးခဲ့တဲ့အပတ်နဲ့ကမ္ဘာရွှေစျေး9ဒေါ်လာသာကွာခြားတယ်လို့သိရပါတယ်ပြီးခဲ့တဲ့အပတ်ဩဂုတ်လ23ရက်မှာကမ္ဘာရွှေစျေးဟာတောင်းဆောင်အမေရိကန်ဒေါ်လာ2493နဲ့ပိတ်ခဲ့ပြီးအခုအပတ်ဩဂုတ်လ26ရက်နေ့မှာတော့တောင်းဆောင်အမေရိကန်ဒေါ်လာ2500နဲ့စောင့်ဖွင့်ခဲ့တယ်လို့ဆိုပါတယ်မြန်မာရွှေစျေးရည်နေနဲ့ဩဂုတ်လ23ရက်မှာအကယ်ဒမီမီလင်းရွှေစျေးကပိတ်စေနှုန်း 48,290 ချက်နဲ့ဩဂုတ်လ26ရက်နေ့မှာတော့အကယ်ဒမီမီလင်းရွှေစျေးကစေနှုန်း 48,960 နဲ့ရောင်းချဖို့ရောင်းနှိုင်းရွှေလုပ်ငန်းရှင်များအသင်း YGEA မှသတ်မှတ်ထားပါတယ်ရွှေဆိုင်များရွှေလုပ်ငန်းရှင်များအားလုံး YGEA တတ်မှတ်ဈေးဖြစ်တာရောင်းဝယ်ပြုလုပ်ကြဖို့တိုက်တွန်းထားပြီးပြင်ပရွှေဈေးနဲ့ရောင်းဝယ်ကြတဲ့ရွှေဆိုင်အချို့လည်းရှိနေပြီးပြင်ပရွှေဈေးမှာ YGEA တတ်မှတ်ဈေးနဲ့ကွာခြားတယ်လို့သိရပါတယ်ရှင်